တကယ်ကိုကြုံတွေ့နေတဲ့ဟိုဒီအဖိုးတွေဖွားတွေကိုယ့်ရဲ့ဥလေးတွေလိုမျိုးခံစားမိတဲ့အခါမှာထပ်တူဝမ်းနေရတယ်ဟိုဘယ်လိုပြောမလဲမျက်လုံးလေးတွေကအားငယ်နေတယ်ဝမ်းနေနေတယ်ကိုယ်တွေကိုတွေ့တဲ့အခါမှာကြည်နူးတယ်ပေါ့နော်သူတို့စီကိုရောက်လာပါလားဆိုအေးလေးပါဆိုရင်၄ဘိုင်းလုံးမြုပ်တယ်အရှင်းနောက်တောင်မြောက်၄ခုလုံးမြုပ်တယ်ပေါ့နော်ဟိုသူတို့စီမှာ1992ခုနှစ်မှာတစ်ခေါက်မြုပ်ဘူးတယ်ပေါ့နော်ဒါမဲ့အိုက်ဆန်ဂျင်ကိုချိုးပြီးအခုကမြုပ်တာအရင်ဆုံးပေါ့နော်ဟိုကတော့ဒီ2008ခုနှစ်မှာတော့ဟိုကတော့ဒီနာဂစ်ပေါ့နော်ဒါဟိုကကိုယ်တိုင်လည်းဒီနာဂစ်ကိုကြုံတွေ့ခံစားဖို့တဲ့ဒီသူတူပေါ့နော်အာဒါပေမဲ့ဟိုကတော့ရန်ကုန်မြို့ပေါ်မှာနေပေမဲ့ဟိုကတော့အိမ်ဆိုရင်အာဟိုကတော့ဘိုးအိမ်မှာနေတာပေါ့နော်မိသားစုတွေဘိုးအိမ်မှာနေတဲ့အခါမှာအာအဲ့လိုတွတ်တယ်ပါလို့ဆိုခေါင်းတွေပါလွင့်တယ်အဲအဲ့ဒီအချိန်မှာအဖွားကလည်းအာအဲ့လိုပေါ့ယောဂဖြစ်နေတဲ့အချိန်ကင်ဆာဖြစ်နေတဲ့အချိန်ပေါ့နော်ဒီအောက်ဆီဂျင်နေညဘက်ကြီးဆိုတကယ်ကိုအဲ့ညတွေအဲ့အချိန်ကာလတွေကတကယ်ကိုအိမ်မဆိုးတစ်ခုလိုပဲဆိုတော့ဝါရိုကိုရာရလည်းဒီနာဂစ်မှာခံစားခဲ့ဘူးတဲ့သူတယောက်အနေနဲ့အခုလိုအဖြစ်ပြက်တွေကဒါကိုချင်းကောင်းကိုချင်းစားပြီးတော့ကောင်းကောင်းနားလည်တယ်အရန်ကိုလည်းဝမ်းနေရပါတယ်အရန်ကိုလည်းခံစားရပါတယ်အဲ့အတွက်ကြောင့်မလို့ကိုတက်နိုင်တဲ့အခန်းကဏ္ဍကနေကိုတက်ဆွမ်းတဲ့အရာလေးတွေပေါ့နော်ဟိုတဲတပွင့်တော်လကောင်းပေါ့နော်ဟိုအုတ်တချက်တော်လကောင်းဖြစ်အောင်လို့အဲတကယ်ဟိုဟိုဒီပြည်သူတွေလက်ထဲလဲတကယ်ခက်ခဲတဲ့ပြည်သူတွေလက်ထဲကိုလည်းရောက်ချင်တဲ့စိတ်တခုနဲ့ပင်ပန်းခံပြီးတော့တွားရောက်လူတန်းဖြစ်ခဲ့တကယ်ဟိုကြုံတွေ့နေတဲ့ဟိုဒီအဖိုးတွေဖွားတွေကိုယ့်ရဲ့ဥလေးတွေလိုမျိုးခံစားမိတဲ့အခါမှာထပ်တူဝမ်းနေရတယ်ဟိုဘယ်လိုပြောမလဲညလုံးလေးတွေကအားငယ်နေတယ်ဝမ်းနေနေတယ်ကိုရီကိုတွေ့တဲ့အခါမှာကြည်နူးတယ်ပေါ့နော်သူတို့စီကိုရောက်လာပါလားဆိုအေးလေးပါဆိုရင်၄ဘိုင်းလုံးမြုပ်တယ်အရှင်းနောက်တောင်မြောက်၄ခုလုံးမြုပ်တယ်ပေါ့နော်ဟိုသူတို့စီမှာ1992ခုနှစ်မှာတစ်ခေါက်မြုပ်ဘူးတယ်ပေါ့နော်ဒါမဲ့အိုက်ဆန်ဂျင်ကိုချိုးပြီးအခုကမြုပ်တာအခုဘွားတို့သွားတဲ့နေ့ဆိုရင်ဘွားတို့သွားတဲ့အခါမှာအဲညောင်ရှေဘက်မှာလည်းရေတက်နေရေကျော်နေတဲ့အတွက်အိုက်ဘက်ကနေရေလေချင်းတော့ရတယ်ဒါပေမဲ့တနိုင်ကျော်လောက်သွားရမယ်ရေပြင်လဲကျယ်သွားတယ်ပေါ့နော်ပြီးတော့ရေကလည်း14ဘီလောက်တက်တာ73ဘီ14ဘီတက်တဲ့အတွက်အန်တီယံများတဲ့အနေနဲ့ဟိုကတော့ဒီနန်းပန်ဘက်ကနေပြီးတော့ဟိုကတော့ကားနဲ့တဆင့်သွားသွားပြီးအဲ့ကနေလေချင်းအဲဟိုလေခီးလဲတူတယ်အဲမရောက်တဲ့အလူရှင်မရောက်တဲ့နေရာကြီးလဲရောက်တယ်ဆိုတော့အဲ့ဘက်ကနေသွားလို့တကယ်တကယ်ရောက်သွားတဲ့အချိန်မှလဲဟိုကတော့အဖွဲကပထမဆုံးလာရောက်လှူဒန်းတယ်ပေါ့နော်အဲ့ဆိုဟိုစိတ်မကောင်းလဲဖြစ်မိတယ်ဟိုဟိုသူတို့ရဲ့ PT လေးတွေတွေ့တဲ့အခါမှာလဲပေါ့နော်ဟိုဒီထက်ပိုပြီးတော့လိုအပ်တာလေးတွေလည်းစာပေးကောက်လာခဲ့တယ်ပေါ့နော်ဟိုကတော့ထပ်ပြီးတော့လိုအပ်တဲ့လေးတွေလည်းဖြည့်ဆမ်းပေးသွားအောင်ပါပေါ့ငိုရာတဲ့ PT ပေါ့နော်ဂျေစုတင်စကားခဏခဏပြောရတယ်ပေါ့နော်မလိုအောင်ဒါအကုန်လုံး9ရက်သားသမီးဒီလှူဒန်းတဲ့ဟာဟိုကတော့ဒီဘလို့ခေါ်မလဲကုသိုလ်အကျိုးဆောင်ပေးရပါတော့เนาะအဲဒီဟာကိုစနစ်တကျလေးလိုအပ်တဲ့သူတွေလက်ထဲရောက်သွားအောင်လို့ဟိုကတော့အကျိုးဆောင်ပေးတာဆိုတော့အဲစုရိလည်းပေးတယ်ဟိုတကယ်ကိုခက်ခဲတဲ့လိုအပ်တဲ့နေရာမှာထိစွမ်းခွင်းရတဲ့အတွက်လည်းတကယ်သူတို့ချီးမြှုပ်ရဟုတ်ခံစားရတာပေါ့ဘလို့ပဲဖြစ်ဒီလိုအချိန်ခါလာကိုရီလည်းဖြတ်ကျော်ခဲ့ပူပါတယ်ဆိုတော့ဟိုအဲ့ဒီအချိန်ကိုပြေရောက်သွားသလိုမျိုးအဲ့ဒီလိုမျိုးကိုငါတော့အဲ့လိုငါတို့ဆိုလေဒီတက်ဟိုဒီလိုခိုက်တက်နေကိုဖျက်ချော်ခဲ့ပူးတယ်လေ။နာကိမှာပဲနာကိပြီးွားရဲ့တရက်လောက်မှာပဲအဖားဆုံးတယ်ဆိုတော့ဒါကဒီလိုအိမ်မဆိုးတွေကဒါအကုန်လုံးနှီးပါမှာရှိကြမှာပဲလေ။ဆိုတော့ဒီလိုခိုက်တက်မျိုးမှာကိုတက်နိုင်တဲ့လောက်ဟိုတကယ်အခန်းကဏ္ဍတစ်ခုကနေပါဝယ်ကုသိုလ်ယူခွင့်ရတာပဲ။ဟိုဟိုကပီတိဖြစ်ရပါတယ်ဟုတ်။ဒီလာလည်းမွေးလာလည်းဖြစ်တယ်ပေါ့နော်ဟိုကဒီမွေးလာအတွက်လည်း
ဝင်လာတလာလုံးမှာလဲကုသိုလ်ရေးတွေလုပ်ဖြစ်တယ်တခြားကယ်ဆယ်ရေးအဖွဲ့တွေလဲဟိုဒီ OTG မှာကောက်ခံထားတဲ့အလုံဝင်မဟုတ်ဘူးဟိုရဲ့အနုပညာတွေကနေပြီးတော့လဲ30မှာတည်ထားတာတသက်တခြားလိုအပ်တဲ့ခန်းကဏ္ဍမှာတခြားဒီကယ်ဆယ်ရေးအဖွဲ့တော်၎င်းတခြားလိုအပ်တဲ့နေရာတွေမှာလဲဟိုလူဒန်းသွားတယ်လူဒန်းနေတယ်ပြီးတော့တိလေးတွေအတွက်လဲလူဒန်းနေဟိုဒီတလာလုံးကတော့ဒီမွေးလာမှာဟိုကုသိုလ်ကောင်းမှုတွေနဲ့ပဲဖြတ်သန်းဖြစ်တယ်ပေါ့ဟုတ်ကဲ့ဟိုအာဂျင်နာမှာဟိုတော့နေတက်ဆန်းသူရဲ့တက်အားသူရဲ့အဲတောင်တနေရာနေပြီးတော့ဟိုပါဝင်ပြီးတော့ဟိုပံ့ပိုးကူညီပေးတော့မှာပါလို့အဲအရင်ကောက်ယူပါတယ်ဟိုဟာကို Vivo ရဲ့မိသားစုဝင်တအုပ်နေနဲ့နည်းနည်းထွေးထွေးကျေစုပ်ပေးတယ် Vivo Team တခုလုံးရဲ့ Vivo Mobile မြန်မာကိုလည်းကျေးဇူးအများကြီးတင်ပါတယ်အဲစိတ်ချနှမှုရလဲဆိုတော့ဒါကတော့အဲ Vivo user တွေလည်းဒါကတည်မှာပါ Vivo ကဒီ smartphone ထဲမှာလည်းဒီ technology ဘိုင်းတွေရော design ဘိုင်းတွေရောအဲထူးခြားကောင်းမွန်တဲ့ phone တစ်လုံးဖြစ်တယ်ဆိုတော့ဘဝအနေနဲ့လည်းသုံးဆွဲတဲ့အခါမှာဒီအခုအဲဘဝဒီ Vivo ရဲ့ flagship series တစ်ခုဖြစ်တဲ့ V series မှာအဲဒီ ambassador တယောက်နေနဲ့ထမ်းဆောင်နေအချိန်မှာဒီ V series ရဲ့ phone ကတော့ camera ပေါ့နော်ဟိုဟာသဘောကျပါတယ်ပြီးတော့သုံးဆွဲတဲ့အခါမှာလည်းအရင်စမှုဖြစ်တယ်ပြီးတော့ design ဘိုင်းနေနဲ့ဆိုလဲဟိုဟာနဲ့အဲ match ဖြစ်မယ်ဖြစ်တယ်ပေါ့နော်ဟုတ်အာရုပ်ရှင်ဆက်ဆက် moment နေဖန်တီးသွားမယ်ဆိုတော့အဓိကကတော့ Vivo V series ပေါ့နော်Vivo ရဲ့ flagship phone တစ်လုံးဖြစ်တဲ့ V series မှာအခုထွက်ရှိလာတဲ့ V40 series မှာအဲဒီ Hollywood lens တစ်ခုဖြစ်တဲ့ Zeiss camera ပါဝင်လာတယ်ပေါ့ဒီ Zeiss camera ရဲ့အာအသာချက်ကရုပ်ရှင်ဆန်တဲ့ moment မျိုးကိုရိုက်ကူးတဲ့အခါမှာအဲတိကျပြတ်သားပြီးတော့လှပတဲ့ဇဝေကတခန်းလိုမျိုးပေါ့နော်လှပတဲ့ပုံရိပ်တွေကိုဖန်တီးနိုင်တဲ့အတွက်အဲဒါထူးထူးခြားခြားဒီကောင်းမွန်တဲ့ feature တစ်ခုလို့ဟောမြင်ပါတယ်။ကျွန်တော်ကတော့ဒီ V40 ထွက်လာတဲ့အခါမှာပြည့်သက်တွေကိုဒီပါဝင်တဲ့အသေးစိတ် feature တွေကိုပြည့်သက်တွေနဲ့မိတ်ဆက်ပြီးပါပါ။